อิงเลมาเต้นเนี่ยหามอยู่งั้นเชื่อมารู้มาไม่ใช่บูอะไรชิมาเต้นยามาละไม่ฮู้กูบลูมิวกูแพนดี้ลูยาเลยแพนดี้ลูยาอะไรกูแพนดี้พี่เต้นลูยาเลยนะแกด่าเรื่องจริงจริงไหมคาวเตอร์คาวติ้งคาวเตอร์คาวเตอร์เลยเดียวรอรวยบาร์เลยโอ้บ้านเนี่ยดูเลยสวยประมาณที่มาบ้านขอเลยเดี๋ยวดูสอเลยค่ะบ้านขอเลยเซตเดตักลขิองฟูดูดับตอันลูอัพยาเลยดีเนี่ยดูเลยเนาะอันลูมิวเลยเดียวยังทรงเลยเนี่ยตรงเนี่ยยาเลยเนี่ยยาวเนี่ยเนี่ยตรงเนี่ยยาเลยเนาะแต่เสียมารู้แต่เนี่ยมาชี้อะไรดีบ่เนาะกงลุงลุยยาเลย counting counter นอกจากคือว่าเรา counting bay บ่เนาะ counting bay สุดาเราแต่เสียมาแต่ล่าอะไรอยู่ยาอะไรแต่เสียมารู้แต่เนี่ยมาไอ้ counting bay เลยชี้เลยเซนยกเลยเลยชี้เลยไดโนเสาร์ยกเลยชี้เลยดีมาเราอันนี้ก็เลยเด็ก counting ลงพูดว่าเวทาราเลยง่ายสิได้ป่ะเนาะทุกลูกทายเลยง่ายสิได้ป่ะเจตนาไม่ใช่ counting เบไม่ใช่เลยจะคู่คู่เนี่ยเซมารุลบไปนี่ลูกเนี่ยยาละเลยเนาะแกเนาะตะคู่ว่าจ้ะรอดีมาเซมาปะไหมเนาะเซมาสีมาไอ้ equipment นี่ดิโอ้ดาวบลูคอลเลยสมมุติว่าตัว base 10ลูกขอมั้ยเนาะ base 10ลูกขอมั้ยเซมาสีมาพิซซี่เนี่ยเลยเน้นๆง่ายเนาะเซมาปะไปมั้ยไอ้ base 10ကိုလွယ်လွယ်ကူကူခေါ်မယ်ဆိုရင်တော့ deans deans ကတော့သူ့ရဲ့နာမည်ပေါ့เนาะသူ့ base 10လို့ခေါ်တယ်ကျွန်မဒါလေးကိုပြပေးမယ်ဒါလို့တစ်ချက်ကလေးကြည့်ပေးတော့เนาะဒီမှာကအလဲဆိုလို့ရှိရင်ဒါလေးเนาะကျွန်မမိုက်ခရိုဖုန်းကြီးပိတ်ချင်တော့ဒီမှာကျတော့ဒါလေးတစ်ခုလေးเนาะ answer ဒုံးထက်သေးတယ်တေးလေးတစ်ခုအဲ့ဒါလေးကိုကျတော့ကျတော့တစ်ခုပေါ့နောက်ဆက်မှလက်ကမဆန်တော့လို့เนาะအဲ့ဒါလေးကိုဒီမှာ10ခုဆက်လိုက်လို့ရှိရင်ဒီဟာအတုံးအသေးလေး10ခုဆက်လိုက်လို့ရှိရင်ဒါမျိုးလေး10ခုရပါတယ်เนาะဒါကတော့ဆက်မလို့ခုခဏလေးအတွက် represent လုပ်တာပါဒါကတော့ statement အတွက် represent လုပ်တာပါเนาะပြီးသွားတဲ့ခါကျလို့ရှိရင်ဒါကိုကြတော့ဆက်မလို့ဗာလဲဆိုရင်တိတိချာချာကြည့်လိုက်မယ်ဆိုရင်ဒါမျိုးအကွက်ကလေးပေါ့အားလုံးဘယ်နှစ်ခုရှိနေလဲဆိုရင်100ရှိနေတယ်เนาะဆမ်မလို့ကြောက်မှာဒါကိုကလေးတွေကိုခုဆယ်ရာတာနဲ့တင်ပါတယ်ဆမ်မအဲ့ဒါဆိုလို့ရှိရင် 1000 ကိုဘယ်လိုတင်မလဲ 1000 ကျတော့ तू ကကုဘတော်မျိုးအကြီးဖြစ်သွားတယ်အရှိရောနောက်ကောเนาะဆမ်မဒီမှာကျတော့ကြီးပြီလို့မပြတော့တာပါเนาะဒါကကျတော့ဆမ်မတို့ base ten deans နေအရန်အသုံးဝင်နေအဲ့ဒါလေးတွေကလေเนาะအရန်အသုံးဝင်နေဘယ်နေရာမှာအသုံးဝင်နေဆိုကလေးတွေကိုအပေါင်းအနှုတ်တို့ grouping ခွဲတာတို့တင်တဲ့အခါမှာကဏ္ဍအကြီးကိုတင်တဲ့အခါမှာနည်းနည်းအခြေခံမခိုင်းတဲ့ကလေးတို့တင်တဲ့အခါမှာအရန်အသုံးဝင်နေအဲ့ဒါနော်နောက်တစ်ခုကကြာတော့10 frames နော်10 frames အဲဒါကြာတော့ဆရာမတို့ကဖော့နဲ့လုပ်ထားတာပေါ့နော်ဖော့နဲ့လုပ်ထားတာသူကဒီမှာဒါလေးအပေါက်ကလေးတွေနဲ့ပါတယ်နော်10ခုတစ်ဖက်ကအနီရောင်တစ်ဖက်ကအဝါရောင်နော်အဲ့တော့ကလေးတွေဒါနဲ့ဘာတင်လို့ရလဲဆိုရင်အပေါက်နှုတ်အကုန်လုံးတင်လို့ရတယ်ဒါနဲ့အပေါက်နှုတ်နော်အပေါက်နှုတ်အကုန်တင်လို့ရတယ်အပေါက်နှုတ်တင်လို့ရဟုတ်လားမေမေလေးကမေးမယ်ဆရာမကြီးဒါမရှိရင်ရောဗမာပြည်မှာဒါဝယ်လို့မရဘူးဒါမရှိရင်ရောစစ်ကျမတို့ဘယ်လိုသင်မလဲရတယ်အောင်မှာနီးလေးတစ်ခုရှိတယ်เนาะစာရွက်မှာเนาะစာရွက်မှာအကွက်ကလေးတွေဆွဲလိုက်ပါ10ခုအပေါ်5ခုအောင်5ခုပေါ့เนาะအဲ့ဒါလေးတွေဆွဲလိုက်ဆွဲပြီးဝင်မပြတ်တဲ့ဟာနဲ့ပေါ့ဆွဲလိုက်ပြီးပါလို့ရှင်အဲ့ဒါကို10 frames နဲ့လုတ်ပြီးသင်တယ်ဒါကကြတော့ဆရာမတို့ရဲ့ကြဒီအပေါ်မှာပြတ်လိုက်တဲ့ဂျာလေးနဲ့ကြတော့ဘာလဲဆိုရင်အတန်းထဲမှာဆရာမတို့မှာနှစ်ခုပေါ့เนาะအတန်းငယ်တဲ့ကလေးတွေကို20ရအောင်ဘယ်လိုလုပ်မလဲเนาะ counting in 10ဆိုရင်30ရအောင်ဘယ်လိုလုပ်အများကြီးနဲ့ဆက်ခဏပြောရတယ်စော်ရင်းနဲ့တင်းတင်းနဲ့စော်เนาะအဲ့ဒီနည်းနဲ့ဆက်မှတော့တင်းသွားတာဒါပေမဲ့တကယ်တမ်းကလေးတွေကို worksheet နဲ့ပေးပြီးတွက်ခိုင်းမယ်ဆိုရင်တော့ဒီအောက်ကစက္ကူလေးနဲ့ဆက်မှတော့ရေးတာပေါ့เนาะစက္ကူကြတော့ပြီးဆိုတဲ့စက္ကူနဲ့တော့မဟုတ်ဘူးပေါ့ proper ကိုဆက်မှတော့တည်တည်ဆဲဆဲဆွဲလှလှပပလေးလုပ်ပြီးတော့ဟို plastic လောင်းထားပေါ့เนาะ laminate လောင်းထားနဲ့ကလေးတွေကိုပေးတာပေါ့เนาะအဲ့ဒါလေးနဲ့ဘယ်လိုတွက်မလဲဆိုရင်ကြည့်ခုနှစ်ကဒါဆက်မလို့စက္ကူနဲ့လုပ်ထားတဲ့10 frame เนาะအဲ့10 frame မှာကလေးတွေကိုတင်းချ equation တွေပေါင်းခိုင်းမယ်เนาะ9နဲ့3နဲ့ပေါင်းမယ်ကလေးကမတိသေးဘူးเนาะမတိသေးဆိုရင်5လို့ပြောမယ်ဆိုရင်အပြာရောင်လေးက5ခုเนาะအနီရောင်လေးက3ခုပြင်ဘယ်လောက်ရှိသလဲဒါမျိုးလေးတွေတွက်တာเนาะအနှုတ်ဟိဆိုလို့ရှိရင်လည်းဆက်မတို့မှာနှုတ်တယ်ဆိုလို့ရှိရင် cross လုပ်လိုက်တာပေါ့เนาะဒါနမူနာပြပြတာဒါကတော့မေမေနားလည်းလွယ်ပါတယ်เนาะကဲနောက်တစ်ခု numicon နော်အဲ့ဒီ numicon ကကြတော့ဆီယာမပြပါမယ်ဒီအင်္ဂလန်နိုင်ငံအနေနဲ့ကကြတော့ numicon ကတော်တော်လေးကိုအသုံးတည်ပါတယ်ဗမာပြည်မှာကကြတော့ဒီပစ္စည်းဟိုမရှိဘူးလို့ဆီယာမထင်တယ်နော်ဒီ numicon ကဒီမှာပေါ့လေးလေးတယ်ဒါဒီဘူးလိုက်ကြီးနော်ဒီဘူးလိုက်ကြီးအဲ့ဒါဆီယာမရဲ့သမီးလေးဟိုဟာတဲ့ nursery ရဲ့ဆီယာမဝယ်ထားပေးထားတယ်နော်ဒီ numicon ဘူးလေးထဲမှာဆိုလို့ရှိရင် तू က
กันนั้นนี่กูกงบาลเลยสุดจะติดสุดมาตมิวเนาะที่เอากระปงแสนนี้ได้ไม่จริงจริงป่ะเนาะที่มาปงนี้ได้ป่ะฮะถ้า solution 1 2 3 4ป่ะเนาะอุปมาถ้า solution สมา8ป่ะเนาะ color เนี่ยอะไรวะบลูเต็นเนี่ย solution ที่มาเราคลีนนี่กู recognize ขึ้นเนี่ยป่ะเนาะโอ recognize ขึ้นเนี่ยอันนี้ยาวเลย solution ไปเลย5อัพยายามเลย solution ยังอัพยายามเพียวเลย solution 2ป้ายยาว solution 7ขยายยาว solution 9อะไรนี่เนี่ยสมาร์ทไม่มีอย่างแต่ละคลีนนี่เนาะถ้าเราบมาพิมาไม่ใช่หรือสรุปสมัติเราดูขนาดท่าอะไรเนี่ยเนาะเดี๋ยวเราจะคุยกันเนี่ย number line number line เราสมาร์ทเรศีมาคุยที่ตรงมาเนี่ยเนาะ number line เราตรงเนี่ยแต่ยังที่ตรงเนี่ยสรุปเฉยจะชุบมันไลฟ์ไหนเนี่ยคลีนสมาร์ทคุยยาตรีมาเต็มเลยไอ้ยาตรีคลีจะชุบเนาะคลีนี่ยาวสรุปเฉยแต่นี่เรายาตรีทำไมแม่ตัวเดียดียาวัน basic ชีคันนั้นตัวไม่ใช่เลยค่ะจ้ารออันยาวดีอาสาเรียนแม่ข้ามาตัวมันลงไหนเนาะไอ้ข้าจอดนับไลน์รูปแบบเนาะตัวเปลี่ยนเส้นยาไอ้สมารุเนาะนับไลน์บรรลุตรงเงินสุราอุสมานักรบเปรียบแบบเนาะป้าเนี่ยข้ามาหนุ่มเด็กข้ามาตรงเงินมาเลยสมารไอ้เราไอ้ข้าอย่างลุ้นเปรียบแบบเลยถ้าจ้ารอ100 square เนาะ100 square 100 square สุราทำอยู่ดิเนาะกับยาลีมาตัวดิบาลุกทาเลยที่สุลุ้นคลีดูได้ยังตรงเดียบกับยาไอ้กับยาลีมาจิกันนี่พี่ก็จะยาที่เนาะติกันเนี่ยที่100 square เลยไอ้100 square เลยชื่อเนี่ยคําบาริต้งเหมือนเลยส่วนคลีฤดู counting ตีนเนี่ยคํายังต้งเหมือนน่ะโหล้อๆแล้วๆน้าถามไล่เสี่ยม้าเนี่ย counting หลุดตาเนี่ยกูเล่นเนี่ยกูไม่เข้ารู้ใช่คลีฤดู counting in 2ตีนมั้ย any number เนี่ย counting in 2ตีนมั้ยส่วนที่100 square อ่ะยังต้งเหมือน counting in 5ซะซะจริงตีนเนี่ยหาป่ะเนาะ counting in 10ไอ้มาที่100 square โตตีนไล่แต่คําคลีฤดูอ่ะยังญัตสิเลยมันงวนရှင်းว่ะจำนวนมูนาลีตะคู่ก็ป่ะเนาะไอ้นมูนาลีตะคู่ก็บาแล้วเฮ้สรอกဒီมา counting in 10ကိုပြောမယ်ဆိုရင်ဒီမှာ counting in 10ဒီမှာ counting in 10เนาะ33 23 33ဆိုခလေးကပတ်တမ်းမြင်သွားပြီဘာကိုမြင်သွားလဲအော်သူတို့တွေခုကနန်းနေအားလုံးတူတယ်အရှိက10ကနန်းပဲကြောင်းသွားပါလားတဲကိုမြင်သွားတာလားเนาะဒီဟာဒီအရင်အတုံးဝင်ပါတယ်ဒါ summer 100 square ဒါပစ္စည်းလေးတွေမိတ်ဆက်တာပါနောက်တစ်ခုကကြတော့အခုဒီမှာလာပြီเนาะခလေးတွေကို counting ကိုတင်တော့မယ်ဒါခလေးအငယ်လေးတွေအတွက်เนาะခလေးအငယ်လေးအတွက် counting တင်တော့မယ်ဟိုဆိုပထမအဆုံးသူတို့တင်ရင်ရင်ပစ္စည်းလေးတွေကိုစစ်စစ်ညင်ညင်စီလိုက်ပါပြီးရင်လက်နဲ့တစ်ခုချင်းစီထောက်ပေးပါ1 2 3 4ဒါမို့တစ်နှစ်ဆိုလဲရတယ်1 2 3 4ညင်ညင်ညညာလေးစီထားရင်လည်းသူတို့ရရတာလွယ်ပါတယ်အဲ့ဒါအဲ့လိုရသွားပြီဟိဆိုလို့ရှိရင်ပစ္စည်းတွေကို random ထားလိုက်เนาะပစ္စည်းတွေညီညာမဟုတ်ဘဲနဲ့ကြီးမယ်ဟေးဆိုရင်ခလေးကဘလို့ကြီးမလဲတခါလေတချို့တင်ချပုံစံတွေမှာပါတတ်တယ်เนาะဘလို့ကြီးမလဲဒါဆိုရင်ကိုရည်တဲ့ပစ္စည်းကိုချစ်ချလိုက်ပါ1 2 3 4 5 6 7 8 9 10 11 12ကျန်နေလားမကျန်တော့ဒါဆိုလို့ရှိရင်ဒါကြီးတာဘယ်နှခုရှိလဲအားလုံး12 carats ရှိတယ်ဒါမျိုးပေါ့เนาะဒါခလေးကို counting လုပ်တဲ့အခါမှာလဲခါကြမိဘအစိတ်မရှိတဲ့ဘူးလေဟဲ့နေဒါလေးတော့မသိဘူးလားသူ့အနေနဲ့ကတော့ဒါကြီးကမသိနိုင်ဘူးအများကြီးဖြစ်နေတာကိုဟုတ်တယ်မလားเนาะဘလို့ကြီးကမှမသိဘူးကိုကတော့သိတာပေါ့เนาะအဲ့ဒါမျိုးပေါ့နောက်တစ်ခုဒါခလေးကိုခုနှစ်ကဆက်မပြောခဲ့တယ်ဟိုဟာပေါ့တဒန်းအထိကိုဘာလဲမဆိုရင်တစ်ကနေ50တိကနန်းကို recognize ဖြစ်အောင်တော့စာရီကိုရေးခိုင်းမယ်ဒါဆက်မတို့ဒီမှာ year 1မှာဆက်မတို့မေးသွားတဲ့မေးခွန်းတွေတစ်ခုကိုဆက်မပြတာပါเนาะမေးခွန်းလေးတစ်ခုကိုပြတာပါ8ကိုမြင်ရင် numeral 8ကိုမြင်ရင် what နဲ့ရေးတတ်ရမယ်ဒါမျိုးပေါ့เนาะဒါ for example ဆက်မအများကြီးမပြောတော့ဒီနေရာကိုအဲ့ဒါပြီးသွားရင် more or less more or less more or less ကိုတီးတဲ့ခါကျတော့မှဆက်မတော့ခလေးကိုဒီပုံစံတစ်ခုမြင်ပေါင်းဝမ်းမလားနှုတ်ဝမ်းမလားတီးမှာเนาะအ ਨੇ အများမေးမယ်ဆိုလို့ရှိရင်အဲ့ဒါနဲ့ငါမှတရားလုံး၅လုံးရှိတယ်နင့်မှတရားလုံး၃လုံးရှိတယ်ဘယ်သူကပိုများလဲအလောက်စင်တီပဲဒီနားမှာရက်ထားပါဘလောက်ပုံများလဲရနောက်မှလာမယ်ဟုတ်ပြီနော်ကဲ more or less ဒါလေးဆိုခလေးတွေတည်ပါတယ်ဒါခလေးတွေကိုနည်းနည်းလေ့ကျင့်ပြလို့ရတော့ဆက်မနမူနာပြောထားတာပါနော်တူရာလေးနှစ်ခုကိုထားလိုက်မယ်ဘယ်သူကပုံများလဲအေးများတာလေးကိုအမှတ်ချေဒါကိုယ့်ဘာသူဖန်တီးပြလို့လဲရတယ်နော်စာရွက်မရှိဘူးဆက်မရေးရတယ်ပြဿနာမရှိကိုယ့်အိမ်မှာရှိတဲ့အယုတ်ကလေးတွေဘာလေးတွေနော် event ကိုမုံစားမယ်ပေါ့နော်အလူကျော်တို့ဘာလို့အဲ့လိုခုခုဝယ်စားမယ်ဆိုရင်ပုံလိုက်
เออกูสิมาต้องกูเล่าท่าละจันทร์ตัวเสกูเล่าไปท่าละมิมิเนตตาเนี่ยปุถุกาปูมีอะไรมิมิเนตตาเนี่ยปุถุกาปูเนี่ยเลยตามยูมีราบอกว่า it's a kind of mess เป้เนาะถ้าสูตรชินเนี่ยปุถุกาปูเนี่ยจะเลี้ยวชาไข่นะเนาะถ้าสมานมูนาลีจะท่าละเนาะแกอะไรปีตัวรอเสียมาว่าคลีริกู one more one less ปุถุกามีอะไรปุถุกาเนี่ยเลยตีตัวไปสิ one more number nine อะที่มาต้องมาลาบาร์เนาะ one more รูปย่อเมื่อสิถ้าดีคลีกูเอริคอนเซปกูย่างติมบีบา more รูปย่อโลชีปูมีอะไรพิจารณา number nine เนี่ย right กูตัวบ้างมีอะไรกูตัวบ้างเนาะแล้ว number nine มามีอะไรกูตัวลิลิตันบูดี bigger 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 ตันบูจีลาลิลิเนาะตัวหาตัว one more ไปเปลี่ยว two more ไปเปลี่ยว five more ไปเปลี่ยวมีอะไรกูตัวเอง value กูเปลี่ยวจีลาบาร์เลย one less รูปย่อเมื่อสิ less รูปย่อเมื่อสิ any number กันนี่สักเงี้ยได้กันแน่ส่วนเป็นแบบฉันกูแบบกงตัวบาร์เลยเนาะเอาไปเนาะแกอะไรสูตรเช่นทำอะไรอยู่ตรงคุณจีมั้ยจีมาพูดสารเรื่องปีท่าเลย one more than five one more than five รูปย่อเมื่อสิคลีอุบีเมื่อปอนเนาะมา one more than five แกตายี five กับประมาณเลยไหนชาไลปะโอโอเคคลีอัดชาไลไหม one two three four five five กูชาไลปี one moremอ๋อสวยเด็กบอกกูตัวใหญ่ไหม one more สวยตะคู่ปูมีอะไรแล้วตัวพี่อะไรเลย six ครบละเนาะไอ้นี่เลยได้เสมารู้ตัวไหมมาแค่ยี่หมาอ๋อเนาะที่หา one more one less ก็เสมาใจไม่พอหรอกเนาะแต่ใช้ยี่จีได้เลยลึกกว่ามาสุดถ้าน้ำมูนาปงแสนลีดีป่ะเนาะน้ำมูนาปงแสนลีดีป่ะแล้วตะคู่ว่าจะรอ one less คนนั้นก็รู้มั้ยถามมั้ยเต็มเลยคลีดีเนี่ยพี่มาสุดยิ่งก็คลีเฉยๆจีบอ่ะเนาะงาคลีอ่ะดูซาซาได้ไอ้ฉะไปรู้ยาล่ะแต่มันไม่รู้สิเนเน่เสิกဝင်ซาราลีเนี่ยไปรู้ยาล่ะอะล่ะဆိုလို့ရှင် one less one less လို့ပြောမယ်ဆိုရင်ဒီမှာအောက်ကနံပါတ်ပေးထားတယ်ဒီနံပါတ်ပါလဲ2 one less လို့ပြောမယ်ဆိုရင်သူဒီတစ်ခုလျှော့လိုက်တော့1เนาะဒါမျိုးပုံစံလေးတွေပေါ့ဒါနမူနာလေးတွေနဲ့ပြထားတာပါနောက်တစ်ခုဒါခုနကဆက်မပြောထားတဲ့ညမခွန်နဲ့သွားတာပါအဲ့ဒီညမခွန်မှာဆိုလို့ရှင်နှစ်ခုကိုဝိုင်းပေးပါတဲ့အဲ့နံပါတ်နှစ်ခုပေါင်းရင်ね8ရရမယ်8ရရမယ်ဆိုတော့ကလေးကိုကြတော့ဒါကိုဘယ်လိုသိမလဲဒီနှစ်ခုကိုကဲကလေးကိုပြောမှာကဲတားရေးဘယ်နှစ်ခုပေါင်းရင်8ရမလဲအဲကလေးကဒီနှစ်ခုယူလိုက်တယ်ပေါ့ယူလိုက်တာ8မရဘူးဆိုရင်မမေးရေးဒါကတော့8မရဘူး8 8မရဘူးဆိုရင်ဒီဟာကိုဖယ်ထားလိုက်ကဲနောက်ဘယ်နှစ်ခုကိုယူမလဲအဲပြန်ယူယွင်းယွင်းနဲ့ကလေးကဒီနှစ်ခုကိုရသွားလိမ့်မယ်5နဲ့3ရသွားလို့ရှိရင်ဒီနှစ်ခုပေါင်းလိုက်လို့ရှိရင်8ရသွားပြီနော်ဒါကလေးကို counting တင်တာပဲနှစ်ခု2တဲ့ value ကိုသွားပြီး matching လုပ်တဲ့ကစားနည်းတစ်မျိုးပဲနော်ဒါနောက်တစ်ခုကဟိုကလေးကတော့သွားပြီးတော့5နဲ့3နဲ့ပေါင်း8ရမှာတော့ဘယ်သိမလဲသူ့ကိုနည်းနည်းလေး experiment လုပ်ခိုင်းလိုက်တာပဲနော် experiment လုပ်ခိုင်းလိုက်တာပဲဘယ်ဟာကိုပဲသွားယူယူကိုလိုချင်တာလေးကိုတမ်းမရဘူးကိုလိုက်ပြီးတော့ရှာဖွေရမယ်လေ့လာရမယ် counting လုပ်ပြီးတော့အဖြေကို check လုပ်ရမယ်အဲ့ဒီ concept လေးကိုရအောင်ထည့်ပြတာပြောမယ်ဆိုရင်ကျမတို့တွေစီမှာစာတင်တာဒီကလေးကိုအပြည့်မှန်ရဖို့ထက်အပြည့်မှန်ရဖို့ထက်လို့ပြောတာနော်အပြည့်မှန်မရရဘူးမပြောအပြည့်မှန်ရဖို့ထက်အဲ့ဒီအပြည့်မှန်ကိုဘလို့ရဘာဖြစ်လို့တွက်ရတာလဲပေါင်းနေဆိုရင်လဲ total တွေးလို့ပေါင်းလိုက်တာမဟုတ်ဘူးအရာနော်နှုတ်တယ်ဟေ့ဆိုလို့ရှင်လဲ left how many left ကိုတွေးတယ်လို့နှုတ်လိုက်ရတာညီညကြံတနီးမေးလို့နှုတ်လိုက်ရတာတခါလဲကြောက်လို့ရှင်ပုံစံမှာလေစွစွပေါင်းညီညနီးလို့မပါပဲမပါဘူးဟုတ်ဘလောက်ကြံတယ်လဲလို့မပါဘဲနဲ့နှုတ်ရတဲ့ပုံစံပေါင်းရတဲ့ပုံစံပါတယ်เนาะဟိုကကြတော့လှေနံဓာတ်ထစ်လို့ခေါ်မှာပေါ့เนาะအဲစုစုပေါင်းမမှန်ဘူးလားဆိုတော့မှန်ပါတယ်စုစုပေါင်းတွေ့ရင်ပေါင်းရမယ်ညီမြကြံတဲ့နည်းတွေ့ရင်နှုတ်ရမယ်ဒါခလေးအငယ်လေးတွေအတွက် very basic မှန်တယ်ဒါပေမဲ့အတန်းလေးနည်းနည်းလေးရလာတယ်ဆိုတော့ကျမတို့အစီမှာတော့တဒန်းတော့ရောက်လာပြီဟေ့ဆိုလို့ရှင်ပုံစံမှာမောလို့မိထားပြီးတော့နှုတ်ပေးလိုက်တဲ့ပုံစံတွေရှိတယ်ဟုတ်လားเนาะလက်တွေ့ပြပြပါเนาะကဲနောက်တစ်ခုဒါလေးကိုကြည့်ကြည့်ရအောင်ဒါကတော့ကလေးကိုဒါတင်မုံတင်နည်းလေးတစ်ခုပါဟောအန်စာတော့နှစ်ခုကိုလှိမ့်လိုက်တယ်အန်စာတော့နှစ်ခုမှာဒီနံပါတ်တွေပေါ်လာတယ်နှစ်ခုပေါင်းဘယ်လောက်လဲခေါင်းလုံးလိုက်ပေါ့1 2 3 4 5 6 7 8 9ကလေးကို9လို့ရေးခိုင်းဒါဒီကလေးဒီဒီက object အရေးအတွက်နဲ့သူ့ရဲ့ number formation နဲ့မှားလားမှန်လားတခါနဲ့စစ်ပေးလိုက်တာနော်ဂဏန်းအရေးအတွက်ကိုရောသိရလားအဲ့ तू ပြောလိုက်တဲ့ဂဏန်းကိုရော तू မှန်အောင်ရေးနိုင်လားအဲ့တော့တခါတည်းစစ်ဆေးပေးလိုက်တဲ့ဟာပါ။တော့ကြည့်တော့မမမဟုတ်ပြီမဲ့เนาะတခါတည်းပါသွားတယ်။နောက်တစ်ခုဒါကတော့နည်းနည်းလေးဟိုတဒန်းခလေးအရွယ်အတွက်ပေါ့เนาะတဒန်းဆိုရင်9နှစ်6နှစ်ခလေးအရွယ်အတွက်
တချို့ကလေးတွေဒါကိုဖြေနိုင်တဲ့ကလေးရှိတယ်တချို့ကလေးမဖြေနိုင်တဲ့ကလေးရှိတယ်เนาะကဏ္ဍတစ်ခုကအလဲကောင်းမှာကဏ္ဍတစ်ခုရှိမယ်အဲ့ဒီကဏ္ဍတစ်ခုရဲ့ one less ကိုဖြေပေးရမယ်ဘယ်ဘက်အချက်မှာ one more ကိုညာဘက်မှာဖြေပေးရမယ်အခု number 5ကိုပြီးထားတယ် one less လို့ပြောခြင်းရင် 5 တဲ့ one less က4ဒါဆိုရင် one more က6အော်ဒီမှာကြတော့ပြထားအောင်ဒါဆိုရင် number line ကိုသိရင်ရပါတယ်เนาะကဏ္ဍတစ်ခုထက်1ငယ်နေတာက0ဆိုရင်ဒီကဏ္ဍကိုရှာမယ်ဆိုရင်ပြောင်းပြန်သူ့ကိုသင်ခင်းပြန်တွေးမယ်ဆိုရင်ဒီကဏ္ဍကို1 more ဖြစ်ရတော့မယ်ညာဘက်ကိုသွားလေလေဘာဖြစ်သွားလဲကဏ္ဍကကြီးသွားလေလေဘယ်ဘက်ကိုသွားလေလေကဏ္ဍကငယ်သွားလေလေအဲ့ဒီ concept ကိုသိရင်ကလေးဒီအော်သူဒီ1 less လို့ပြောထားတယ်ဒါငယ်တယ်ကဏ္ဍဒီဘက်ကိုသွားရင်တော့ငါကြီးရတော့မယ်1 more ဖြစ်ရတော့မယ်အဲ့ဒါဆိုရင်သူ့ဖြစ်ရ1ဖြစ်မယ်เนาะသူ့ရဲ့1 more ထပ်ဖြစ်မယ်ဆိုရင်သူကတော့2ဖြစ်မယ်ဟုတ်လား now ဒီဇာတ်ကိုကြည့်မယ်ဆိုရင်ဒီမှာ1 more လို့ပေးထားတယ်ဒါပေမဲ့ဒီ number ကိုရှာပေးရမယ်ပြောချင်တာဒီ number 10ဒီဒီမှာရှိတဲ့ကဏ္ဍထက်တစ်ခုပိုများအဲ့တော့ဘယ်ဘက်ကိုသွားရင်ကဏ္ဍဒီဘာဖြစ်ရမလဲငယ်ငယ်သွားရမယ်ဟေးဆိုရင်သူဒီဘာဖြစ်မလဲဆိုလို့ရှိရင် 8 နဲ့ 9 နဲ့ပေါ့เนาะ 8 နဲ့ 9 နဲ့ဖြည်းဖြည်းချင်းစဉ်းစားစဉ်းစားသွားတာเนาะ